ကျန်ကောင်းကနေပြီးတော့အဲညနေ9:00ရာနေပြီးတော့စထွက်လာတာအခုဆိုကျွန်တော်တောင်ကျူရောက်ပြီပေါ့နော်ညတော့အဲမာရှယ်လော့အချိန်ရှိတော့ကျွန်တော်တွဲချမ်းမှာအိတ်လိုက်ရတယ်ရင်းမပင်ကိုလည်းရင်းမပင်နာမြောက်ပင်တွဲချမ်းမှာအိတ်လိုက်တယ်အဲ့ဒီကနေပြီးတော့အခုစထွက်လာတာအခုဆိုကျွန်တော်9:00ထိုးပြီပေါ့နော်9:00ထိုးကမှကျွန်တော်တောင်ကျူရောက်တယ်တောင်ကျူရနေပြီးတော့ကျွန်တော်တို့ဟိုပုံမျိုးကိုဆက်သွားမှာပေ
你看他啥子系列的第一波那是前面那一个加独立边在的发布的 A 天的我呢 A 类 A 的 I 类没不只要阳光马上的第二代的阿布后头就是张金米王的就超大大就这种给你要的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 这样的就是后方没有设定家庭我都是一样买的哎是吗不露不露出来的是吗是吗设定不露出来的啊那就设定都是波波没有要的然后拉就没那么好笑没有碰到这个那里要的就知道拉就在跟我要的然后对面你要的穿的ကျွန်တော်တဲတဲ့နေရာကိုရောက်နေပြီပေါ့နော်ရောက်တာတော့ကျွန်တော်မနေ့ကရောက်တာအဲဒီနေ့ကတော့ကျွန်တော်အလုပ်ခွင်နဲ့ကျွန်တော်ဝင်ပြီးသွားပြီအခုကကျွန်တော်ထမင်းစားနားရဲ့ရှင်ပေါ့နော်ဟဲ့ဒီမှာကရာသီဥတုတအားအေးအခုဆိုဒေးတော်တော်ပူနေတာနေတော်တော်ပူနေတာတော့တော်လေးတော်တော်အေးနေရပေါ့နော်ကျွန်တော်ရန်ကုန်မှာဆိုဒီချိန်တွင်လုံးဝတမ်းမခံရတော့ဒီဘက်မှာဘာတွေများလဲဆိုတော့မြေပြန့်လည်းရှိတယ်နောက်ပြီးတော့တောင်ကုန်းနေတဲ့ရှိတဲ့အတွက်ကြောင့်အေးတာပါတော့ကျွန်တော်မနေ့ကလာတဲ့အချိန်ကတော့မိုးရွာမှုနဲ့မရွာဘူးဒါပေမဲ့နေလို့ထိုင်လို့ကောင်းတယ်ကျွန်တော်ဘောနော်ဒီမျိုးတဲ့ကိုလဲပြခြင်းတော့မျိုးတဲ့မှာဟိုဘာတွေဘာတွေရှိတယ်ဆိုတော့ကျွန်တော်စက်ပြပါဒါတော့မြင်းပြန်ခွင့်လုပ်တဲ့နေရာပါတော့အခုဒီမှာကတော့ဟိုဘောလို့ကျွန်တော်မြေတွေကတော့ကျွန်တော်ထဲဟိုမြေဆွထားတာပြောင်းဆိုင်မှာလည်းဒီမှာပြောင်းဆိုင်မှာလုပ်ထားတယ်ဒီတခင်းတော့ပြောင်းဆိုင်မှာပါဒီနေ့မနေ့ကတော့ကျွန်တော်တို့တောင်ကြီးမျိုးတွေကိုသွားတောင်ကြီးပုံပုံမျိုးတွေကိုပေါ့ပုံပုံမျိုးတွေကိုသွားပြီးမနေ့ကသွားစားပါ Yeah ဟိုစီဒန်ရှာမလေးညာကနေဟာဟိုစီဒန်ဒီထုံညာဒါထုတ်တိုင်းနဲ့ရှင်ရောင်လာเมปไลนี่กูสีมาจ้าตองน้ําบ่อกะดูช้ําเพลอตราအခုကျွန်တော်ဟိုဘုံဈေးရဲ့နောက်ဘက်ချမ်းကချမ်းစာတိုင်းပါပေါ့နော်ရောက်နေပြီအခုကျွန်တော်ချမ်းစာစပါတော့တူနေတူပဲတူနေပြီးစပါဟုတ်ကဲ့
ตัวนี้ใหญ่กว่าเนาะเนี่ยสตาร์ทแล้วอ่ะอืมมันจะเนี่ยเนี่ยเล่ามาแน่ ตาบอกอืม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 
Ada siang kau tu ada buat, no? Nada tu buat apa? Tu buat yang mawar. Oh, ni dia yang biji lah. Ni ya, buat no. Jadi hari ulam macam cara lah. Mak ni dia tu dah ada yang biji sama dia sama. Buat tablar di bawahnya tak ada teh juga mak. Ni teh lagi. Kalau ia lah si, kalau ia lah si dia tu. Apa macam?嗯，对了，嗯，对了，有那种，嗯，好了，嗯，那么老的，嗯，嗯，好了吗？哦，哎，你们这些老板家伙呢？上年没那么些，上半年也都一年没有毛病的。 马路上面，所以那阿米娃不喏，啊，一生的吧。他到马拉豆了哈啦，而且他到马拉豆不喏，然后马拉他妈母也比较能豆出来。哎，杨哥马上到马拉黑不喏，他，亚达不都行的，那你以前，阿爸，耶耶耶。 打了这种麻辣豆腐吗？当年那米线的，就压了些，打的也差点。嗯，慢点慢点。嗯，麻辣不会压的。嗯，慢点慢点。 嗯，他那真的，现在靠村的有的都是那个，然后，俺爹啥子的，是不是？俺爹住的。嗯。哎呀，咱龙王买的，到阳光都给你们补贴，钱比你们稀的，除了钱比，除了钱都不能买的，都啥路况？都不要哎呀了。 Yeah, you know I'm the champion of the world.
chimney